Aparo Nimanangane, Pibanangan Didima Midi Nitanjare, Tambo Mivia Nino Tajino Cosin alone Domalo, each and Jabazijao, Sudomida Botayi, no Constata Kalopimani. Senoro, Nimanang Saya, Nimanu Tolan, Yanangane, Pibanangan Didima Midi Nitanjare, Tambo Mivia Nino Tajino, Nimanang Saya, Nimanu Tolan Itamro, Nima Suffering Revolution Army, Sixjo, Pojo, Tata Sino Jade Tipari. Dinimaro, Nimanu Tolan Yazuque, Anna RFSne, Nimanu Tolan Tamro, Anasai, Sadin, the Popo Labu Jone, a first CG, Chisatwami Muaramia Jango, Nima Birumiani, Taina Nino, Tajin Alungu, a Tipe Shinlin, Timpama, Tipari. A Tipe Shinlin Timpamima, Nimanu Tolan Democracy type Wedima, a step bigger, Chashu Togayado, Bang at the Mingania, Ninganimangina, Taina Nino Miani. Dirumiago, 2 days are going to appear Unyo late to like money. Narana Satakuni, Fifila Tayani, Nanelli Ajijima. Miana Usano, a bomba, sit on you the boniha, Lene Argo Pit, Melote Melotide, a Mike Mezzo, a Yomazo, a Couch of Tanchazo. Juncha a council of my cool, Julon Gajabari. And I got up. Pidu de alone tishi be pity, Pidu de alone at Tokambi, Jiko, Pinya Cantayare, there will be also Soyago, Pilchabi, Nanga Anago, a jump at thing by Kera, the Pipari. Let you say my Bidozu, Yamananga Yituma, Midi, Netanjare, Pidu de alone, Poadu Dana Aloye. Tamuchi Malare, Tabu, Madia Nisa Tapchabi, Lumasan, yes, Chanchoswa. Say Yazumudigo, Julunike, Javadi. A Shanai, Lama Miatema Chashun Dwakayade, Piru Tapimiani too, Piru Diallo Nete, Nalo, Piatomata, Yujomia Kanzani Jayavadi. Dabi, season Osa, Taida Oe, Yandia, Sada Rigule, Anachin Sedimo Osui, a Bamba, Sequiriha, the Edipet Sidro, a Sanko, Mayan Yanga, Tessini Dagule, Nisi yes. Pimi Nijayabari. Ana you Janeva said about Osui, a Bamba Yequiriha, Adama Ana, the Udware, Mateamu, Tolan Takai, Dona Nijari, a Pime Pirudigo, Lumasanzwa, Tapshat Nize Radigule, Nisi yes, Nitu Nijayabari. Ubrigo Kawe Puga, Pirugo, Loki Pigame, Puesidiga, Ubrigo Miakwe Chison Gambi, Lagano Sitia, San Yanga Yoma Nimuha, Kanko on my Yangabi Kipari. Agu Yamashi, Gonzo Mashi, a Quesi Mashi, or Yondonga Pitchin and Pipian needed Yama Bijima, Piru Diallo Nipi, a Yumi Wine Toka Yoni Jara Gule, Jinne on, Kanzani Jayapi Pipari. And I used it more Osuye. The Lesambama, a Yansan said that to each other. Piru Diallo, Nangana Conte Kamiani, Piros Yamanangano G, Nami Gondrin Hale, Gaba Lema, Yanama Pia Yella on. A shaya with Chikayawani. The town said, Kuni, Niukala Madongale, Corona Barase, Kusap Sojo de Job, Yamananga, Tikamu Miazwa, Kanzaka Jayabi, Lumusi Waimia Hale, a Sozon tea, just sing Gayabi Pibari. And I said about Osui, Adama, and I tell you like Shinha, Yamananga Nangana Alongo, the Bubona Pusensi Gabari. And I said about Osui, Ata Shinante Muha. General Mima Bidu dear lone, Mimananga no Jigo. Among my son, Soa Zono, Jonet Tegu, Swesha like the Rube Chikebari. And I used to them also yet, Messimajin Loyak de Job, Mimananga Lumu, Siwaina Hale, the Zadaza, you in PCB, Pesi social like a Chibari. Lizzie yes, Lama Miatema, looked about Miazo, Tapia Caniari, say Yazumudigo, Julu naked, say Anashinable Osugo, Join Charles Software. Near to Nijayabari. Chicken Liza Abaro, Miba Piruna. Generoha, Generoe, Piru Anago, Piru Lewe, Pianayashi Yetwe. A lozo Piatoyu Utini, Ana you Cinema Osugo, but Timony, Handa, Taito Jayama Tibari. Adro Handa, Taito Jare Niama, Tombo Midian Piru Dialone, Diana Nino Tajino Alo, Bouncy Tinet Shingo, Jalo Lagabi Tibari. General Nanganda, General Alu and Nagabu, but the other pit take back Tare,
အယုဒ္ဓမအရင်ဆိုင်အာနာချင်းစစ်တဘုံလက်တွဲမှပြည်သူအာဏာကိုပြန်လည်ရရှိရေးအတွက်တိုင်းနာညီနောင်သားချင်းတို့နဲ့အတူပြည်သူတရက်လုံးကစီလုံးညီညွတ်စွာလက်တွဲပါဝင်တိုက်ထုတ်ကြရမှာဖြစ်ပါတယ်အမိပြည်တော်စုကြီးအတွက်ရဲဝံစွန့်စားတော်မျိုးဆက်တစ်အားလုံးနဲ့အတူခေဝန်ကိုထမ်းခေလန်းကိုခြောက်ကြမဲ့ပြည်တော်စုဘွားနိုင်ငံသားအားလုံးဟာအာဏာယူလက်တဆုပ်စာစစ်တဘုံအုပ်စုရဲ့မတရားမှုတွေကိုတိုက်ထုတ်ကြတဲ့တိုက်ပွဲမှာနောက်ဆုံးမျိုးဆက်တွေပါဝင်တိုက်ထုတ်ကြရမှာပဲဖြစ်ပါတယ်ပြည်သူအာဏာကိုပြည်သူလက်ဝဲပြန်လည်ရတဲ့အထိတတိဇွဲလုံလားဝရိယစွန့်လွတ်စွန့်စားစိတ်အနစ်နာခံစိတ်စတာတွေကိုအရင်ခံပြီးပြည်သူတရက်လုံးအတွက်ကိုစားပြုတွန်းလှန်ကြရမှာပဲဖြစ်ပါတယ်နိုင်ငံအားလုံးအတွက်နိုင်ငံသားအားလုံးအတွက်ခွင့်လူညီမျှမှုတရားမျှတမှုတွေကိုအရှိခံတော်ဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်ကြီးစီကိုနောင်လာမယ့်မျိုးဆက်တွေအားလုံးကိုကျွန်တော်တို့အနေဖြင့်ခြံထားရစ်ခဲ့ကြရမှာပဲဖြစ်ပါတယ်ပြည်တော်စုတစ်ခုလုံးရဲ့ပူပင်သောကမီးတွေကိုအဆုံးသတ်ပေးနိုင်ဖို့နဲ့လက်တဆုပ်စွာမတရားမှုအာဏာရှင်အပေါ်အကြောက်တရားကင်းတော်လူပေါင်းအဖွဲ့အစည်းကြီးကိုမျိုးစေ့ချထူထောင်ပေးခဲ့ရမှာပဲဖြစ်ပါတယ်ရှစ်ကေလေးစားရပါတော့မိဘပြည်သူများခင်ဗျာယခုအချိန်မှာမြန်မာပြည်သူတရက်လုံးနဲ့အသိကဖြစ်ရတွေကိုတင်ကောင်းစာယူပြီးတတိယနိုင်ငံများတတိယအဖွဲ့အစည်းများတတိယအင်အားစုများတတိယနိုင်ငံရေးပါတီများအပေါ်တွင်အလွန်အကျွံအမိအဟက်တိပြုခြင်းကိုအသက်နိုင်ဆုံးချော့ချချောင်ချမ်းရန်လိုပြီးမိမိတို့ရဲ့တမိုင်းကိုမိမိတို့ကိုယ်တိုင်ကသာရေးထိုးကြရမှာပဲဖြစ်ပါတယ်ပြည်သူအင်အားဟာပြည်တွင်းမှာလာရှိပြီးမိမိတို့နိုင်ငံပြန်လည်ထူထောင်ရေးနဲ့အနာဂတ်ဖြန့်ဖြူးတိုးတက်ရေးအားလုံးဟာမိမိတို့ရဲ့မျိုးဆက်တဲ့လူငယ်ရဲ့လက်ထဲမှာသာလျှင်ရှိပါတယ်မိမိတို့ပိုင်ဆိုင်ထားသောတမိုးရှိသောအချိန်များမိမိတို့ကံကြမ္မာများကိုအဖွဲ့အစည်းသို့မဟုတ်လူတစုသို့မဟုတ်ပုဂ္ဂိုလ်တယောက်စီမှာပုံအပ်ထားခြင်းဟာမိမိတို့ရဲ့အရေးချင်းများနှင့်လှုပ်ဆောင်နိုင်စွမ်းများကိုပြုံးတိရရောက်စေပါတယ်အဖွဲ့အစည်းတစ်ခုရဲ့အဆုံးဖြတ်ကိုမိတီးပြီးမိမိတို့ရဲ့ကံကြမ္မာကိုဓာတ်ရိုက်တက်ရောက်စေခြင်းထက်မိမိတို့ရဲ့ကံကြမ္မာကိုမိမိတို့ကိုယ်တိုင်ကသာဖန်တီးတည်ဆောက်တင်ပါတယ်ခေါင်းဆောင်ကိုမျှော်ခြင်းအာဇာနည်ကိုမျှော်ခြင်းထက်မိမိတို့ကိုယ်တိုင်ကခေါင်းဆောင်တော့မဟုတ်အာဇာနည်တူဖြစ်အောင်ကြိုးစားဆောင်ရွက်ကြရမှာပဲဖြစ်ပါတယ်မြမတော်လှန်ရေးဟာသူတယောက်တည်းကိုကိုစားပြုတဲ့တော်လှန်ရေးမဟုတ်ပဲပြည်တော်စုသားအားလုံးပါဝင်တဲ့တမိုင်းဝင်တော်လှန်ရေးကြီးပဲဖြစ်ပါတယ်စွန့်လွတ်စွန့်စားရတော့စိတ်ဓာတ်တို့ဖြစ်အာနာယူလက်တဆုပ်စာစစ်တဘုံအုပ်စုကိုတိုက်ထုတ်ရှေ့မုန်းကြဖို့အတွက်ကျွန်တော်တို့ဟာအခုချိန်မှာစုစည်းညီညွတ်ကြရမှာဖြစ်ပါတယ်ပြည်သူဘေးစာကိုစားပြည်သူလစာကိုယူပြည်သူကိုကာကွယ်ပေးဖို့တာဝန်ရှိတဲ့စစ်သားတွေဟာပြည်သူကိုမကာကွယ်ပဲရန်သူလိုတဘောထားဆက်ဆံတတ်မှတ်နေကြတာကိုလည်းနေ့စဉ်ရက်ဆက်မြင်တွေ့ကြားသိနေကြရပါတယ်လူတိစိတ်ဓာတ်ကင်းမဲ့သွားပြီးဖြစ်တဲ့အကြမ်းဖက်အုပ်စုရဲ့လက်ပါစီမန္တမြတွေကိုပြည်သူတရက်လုံးအနေဖြင့်ဘုံရန်သူဖြစ်တတ်မှတ်ပြီးတိုက်ထုတ်ရှေ့မုန်းသွားဖို့အတွက်ကျွန်တော်တို့မျိုးဆက်တစ်တွေအားလုံးရဲ့တမိုင်းပေးတောင်းပဲဖြစ်ပါတယ်ကျွန်တော်တို့ဟာတရားမျှတမှုနဲ့လူအခွင့်အရေးတွေအတွက်ခေဝန်ကိုထမ်းခေလန်းကိုခြောက်ပြီးလူအခွင့်အရေးမန္တမြအားလုံးကိုရရှိဖို့အတွက်စူးစမ်းဆောင်ရွက်သွားကြရမှာဖြစ်ပါတယ်အာဏာယူစစ်တဘုံအုပ်စုဟာတရားမျှတမှုနဲ့လူ့ခွင့်ရေးကိုထည့်သွင်းစဉ်းစားပေးခြင်းမရှိတဲ့အတွက်ကြောင့်အာဏာရှင်စစ်တဘုံအုပ်စုကိုအပြစ်တိုင်ရှေ့မုန်းရန်မှတပါကျွန်တော်တို့မျိုးဆက်တစ်အဖြစ်ရွေးချယ်စရာလမ်းမရှိပါဘူးချစ်ခင်လေးစားပါတော့မိမပြည်သူများခင်ဗျာယခုအချိန်မှာပြည်တော်စုမြန်မာနိုင်ငံတော်ကြီးဟာအဖက်ဖက်ကယုံရင်ကျဆင်းနေကြပြီဖြစ်ပါတယ်လူမှုစီးပွားရေးကိစ္စအဝဝဟာလည်းလုံးဝနှီးပါရက်ဆိုင်ချွတ်ချုံကြခဲ့ပြီဖြစ်ပါတယ်ပြည်တော်စုမြန်မာနိုင်ငံတော်ကယ်တင်ဖို့ပြည်တော်စုညီနောင်သားချင်းတို့ကိုကယ်တင်ဖို့ကျွန်တော်တို့မျိုးဆက်တွေအားလုံးအတူတကွပူးပေါင်းကြရမယ်ညီညွတ်ကြရမယ်စွန့်လွတ်နစ်နာခံကြရမယ်စွန့်လွတ်စွန့်စားကြရမယ်ကိုယ်စိတ်အစဉ်ရဲခံကြရမယ်မျိုးဆက်တွေပြည်သူတရက်လုံးအနေဖြင့်မိမိတို့ရဲ့တတ္တိမိမိတို့ရဲ့ခွန်အားတွေကိုပြည်တော်စုမြန်မာနိုင်ငံတော်ကြီးအတွက်အလုတ်ကျွေးပြုကြပါလို့ဒီနေရာမှာထပ်ဆင့်မြစ်တာရက်ခံတောင်းပန်အပ်ပါတယ်မတရားမှုနဲ့တရားမှုအပြင်တိုက်ခတ်ကြတဲ့ဒီတိုက်ပွဲမှာတရားမှုဘက်တော်သားတွေဖြစ်တဲ့ကျွန်တော်တို့ရဲ့တပ်မတော်ဟာအဆုံးထိတော်လန်တိုက်ပွဲဝင်သွားဖို့တန်တိတ်ထန်ချမှတ်ထားပြီးလည်းဖြစ်ပါတယ်မတရားမှုများစိတ်သုံးတော်ပူပင်သောကများကင်းဝေးတော်အကြောက်တရားများကင်းစင်တော်တရားမျှတမှုရှိပြီးအပြန်အလှန်လေးစားမှုတန်ဖိုးထားတော်ကိုချင်းစာတရားပြည့်ဝတော်ယဉ်ကျေးတဲ့လူပောင်အဖွဲ့အစည်းတစ်ရပ်ကိုထူထောင်မျိုးစိတ်ချပေးသွားရမှာပဲဖြစ်ပါတယ်အင်အားသာရှိအသိစိတ်ဓာတ်ပေးမဲ့တော်လူတစုရဲ့အင်အားသုံးအနိုင်ကျင့်မှုတွေအတွက်သူတို့တွေရဲ့အနာဂတ်ဟာလည်းတစ်ချိန်မှာပျက်စီးဆုံးရှုံးကြရမှာပဲဖြစ်ပါတယ်လူမဆန်စွာလူရဲ့တပ်ဖြတ်မှုတွေအကြမ်းဖက်တွေးထွက်တန်ယုံမှုတွေ
မတရားအဓမ္မရုံမှကောက်ချမှုတွေအားလုံးအတွက်ပြည်သူတွေရဲ့ဒဏ်ခတ်ခြင်းကိုအာဏာရှင်လက်ဆုပ်စာစစ်အာဏာယူအဖွဲ့ဟာမလွဲမသွေခံစားကြရမှာဖြစ်ပါတယ်။လေးစားပါတော့မိဘပြည်သူများကျွန်တော်မြန်မာမျိုးတော်လိုင်းတပ်မတော်NSAဟာလည်းပြည်သူတွေကပြည်သူစင်းသက်လာတာဖြစ်ပြီးအောက်ပါမူဝါဒ၅ချက်ကိုရှမှတ်ဆောင်ရွက်နေပြီဖြစ်ပါတယ်။ထိုမူဝါဒ၅ရပ်ကတော့နိုင်ငံနံပါတ်1မူဝါဒနိုင်ငံရေးမူဝါဒနံပါတ်2စစ်ရေးမူဝါဒနံပါတ်3နိုင်ငံတကာဆက်ဆံရေးမူဝါဒနံပါတ်4တိုင်းရင်းသားရေးမူဝါဒနဲ့နံပါတ်5ပြည်သူ့ရေးမူဝါဒတို့ပဲဖြစ်ပါတယ်။နိုင်ငံရေးမူဝါဒအဖြစ်နံပါတ်ကကြီးတောင်ပေါ်မြေပြညီနောင်သားချင်းတို့အားလုံးပါဝင်တော့ပြည်တော်စုအခင်းကျင်းတစ်ခုကိုဆောင်ရွက်ကြရမှာမိမိတို့ကြရအခမ်းကဏ္ဍများလိုက်ပါဝင်ကူညီဆောင်ရွက်ပေးရန်ဖြစ်ပါတယ်။ခါခွေတော်လိုင်းကာလအတွင်းနိုင်ငံတော်နှင့်နိုင်ငံသားအားလုံးတို့ရဲ့အကြောက်တရားများမတရားဖိနှိပ်ခံရမှုများတပ်ဖြတ်ညှဉ်းဆဲခံရမှုများနှင့်စစ်ရာဇဝတ်ကျူးလွန်မှုများအတွက်တရားမျှတမှုကိုပြန်လည်ရရှိရေးအတွက်အရွေ့တစ်ခုကိုရရှိအောင်ကူညီဆောင်ရွက်သွားမှာဖြစ်ပါတယ်။ကားငယ်တော်လိုင်းပြီးဆုံးသွားတဲ့အခါဖက်ဒရယ်ပြည်ထောင်စုတပ်မတော်ကြီးနဲ့ဖက်ဒရယ်ပြည်ထောင်စုကြီးပေါ်ပေါက်ရေးအတွက်ပြည်လဲထူထောင်ရေးလုပ်ငန်းများဆောင်ရွက်ကြတဲ့နေရာမှာပူးပေါင်းပါဝင်ဆောင်ရွက်ကြပြီးတရားဥပဒေစိုးမိုးရေးဥပဒေပြုရေးနဲ့အုပ်ချုပ်ရေးရန်တရားများအစဉ်ပြေချောမွေ့အောင်မြင်ရေးအတွက်လုပ်ကိုင်ဆောင်ရွက်နေသူအလုံးကိုကာဝယ်စောင့်ရှောက်ပေးသွားမှာဖြစ်ပါတယ်။၎င်းအရှိတ်လက်များကတော့နိုင်ငံရေးမူဝါဒအဖြစ်ရှမှတ်ထားခြင်းပဲဖြစ်ပါတယ်။နောက်ထပ်နံပါတ်2ကတော့ကျွန်တော်တို့စစ်ရေးမူဝါဒအဖြစ်ဖြစ်ပါတယ်။စစ်ရေးမူဝါဒအဖြစ်ကတော့နံပါတ်ကကြီးမြန်မာနိုင်ငံပြည်သူတရက်လုံးနဲ့တိုင်းသားညီနောင်သားချင်းတို့အားလုံးပါဝင်တော့ဖက်ဒရယ်တပ်မတော်တည်ထောင်ခြင်းတွင်အင်အားစုတရခုနှစ်ဖြင့်ပူးပေါင်းပါဝင်သွားရန်ဖြစ်ပါတယ်။ခါခွေပြည်သူတို့မလုံလားတော့အာဏာရှင်အကြမ်းဖက်စစ်တပ်အုပ်စုကိုတိုက်ထုတ်ရှေ့မုံသွားရန်ပဲဖြစ်ပါတယ်။ခါငယ်ရွယ်ချက်ပန်းနိုင်တူညီကြတဲ့ညီနောင်တိုင်းရင်းသားအင်အားစုအဖွဲ့အစည်းများနဲ့မဟာမိတ်ပြုကအာဏာယူစစ်တပ်အုပ်စုကိုအပီးတိုင်တိုက်ထုတ်ရှေ့မုံသွားရန်ပဲဖြစ်ပါတယ်။ကကြီးတမျိုးသားလုံးပါဝင်တော့ပြည်တော်စုတပ်မတော်တည်ထောင်ခြင်းတွင်အတူတကွပူးပေါင်းဆောင်ရွက်သွားရန်ဖြစ်ပါတယ်။ထိုမူဝါဒများကတော့စစ်ရေးမူဝါဒများပဲဖြစ်ပါတယ်။နံပါတ်3နိုင်ငံတကာဆက်ဆံရေးမူဝါဒအဖြစ်နံပါတ်ကကြီးမြန်မာအခင်းချင်းအခြေအနေများနဲ့ပတ်သက်ပြီးပုံမကောင်းမွန်သောရလကောင်းများရရှိရေးအတွက်ကမ္ဘာကုလသမဂ္ဂလုံခြုံရေးကောင်စီနဲ့အမေရိကန်ပြည်ထောင်စုအပါအဝင်အနောက်ဥရောပနိုင်ငံများနဲ့အတူတန်တမာနီလာများရဆက်သွယ်ဆောင်ရွက်သွားရန်ဖြစ်ပါတယ်။ခါခွေမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂပြောရေးဆိုခွင့်ရှိသူအမေရိကန်ဆိုင်ရာတမတ်ကြီးများနဲ့ဥရောပသမဂ္ဂဆိုင်ရာအရေးပါအရာရောက်တော်တတိယအဖွဲ့အစည်းများနဲ့တန်တမာနီးများရဆောင်ရွက်သွားရန်ပဲဖြစ်ပါတယ်။ခါငယ် CRPH အဖွဲ့နဲ့အတူလက်တွဲပူးပေါင်းဆောင်ရွက်နိုင်မယ့်အခြေအနေများအခင်းကျင်းများတွင်လှုပ်ဆောင်ရမယ့်တာဝန်ကိစ္စအဝကိုအကောင့်ထဲပေါ်ဆောင်ရွက်သွားရန်ဖြစ်ပါတယ်။ထိုအချက်လက်များကတော့နိုင်ငံတော်ဆက်ဆံရေးမူဝါဒများပဲဖြစ်ပါတယ်။နံပါတ်4တိုင်းရင်းသားရေးမူဝါဒအဖြစ်ကကြီးအမိနိုင်ငံတော်တရားဖြစ်မျိုးစေရေးအတွက်ရွေချက်ပန်းနိုင်ခြင်းတူညီကြတော့တိုင်းရင်းသားအင်အားစုတွေနဲ့အတူလက်တွဲပါဝင်ပူးပေါင်းကလက်တဆုပ်စာအာဏာယူစစ်တပ်အုပ်စုကိုအပီးတိုင်ရှေမုံတိုက်ထုတ်သွားရန်ပဲဖြစ်ပါတယ်။ခါခွေပြည်တော်စုတာအားလုံးပါဝင်တော့တောင်ပေါ်မြေပြညီနောင်သားချင်းတို့အတွက်ဓာတ်လူညီမျှရေးနဲ့လူမှုစီးပွားရေးပညာရေးကျန်းမာရေးစတာတွေကိုတပြင်းညီဖြစ်မျိုးတိုးတက်စေရေးအတွက်မိမိတို့ရဲ့ကြာရအခမ်းကဏ္ဍများမှာအားကျိုးမှန်တဲ့စ조사ဆောင်ရွက်ပေးသွားဖို့ပဲဖြစ်ပါတယ်။၎င်းအချက်လက်များကတော့တိုင်းရင်းသားရေးရာမူဝါဒများပဲဖြစ်ပါတယ်။နံပါတ်5ကတော့ကျွန်တော်တို့ပြည်သူ့ရေးရာမူဝါဒဖြစ်ပါတယ်။ပြည်သူ့ရေးရာမူဝါဒအဖြစ်နံပါတ်ကကြီးပြည်ထောင်စုညီနောင်သားချင်းတို့အားလုံးပါဝင်တော့မြန်မာနိုင်ငံတော်လှန်ရေးတပ်မတော် NSA ပေါ်ပေါက်လာရန်ခါခွေပြည်တော်စုသားအားလုံးနဲ့တိုင်းသားညီနောင်အားလုံးတို့တိုင်းရင်းသားအားလုံးပါဝင်တော့ဖက်ဒရယ်ပြည်တော်စုတပ်မတော်ပေါ်ပေါက်လာခြင်းတွင်ကြာရအခမ်းကဏ္ဍများမှာပူးပေါင်းပါဝင်ကူညီပေးရမယ်ဖြစ်ပါတယ်။ကငယ်ပြည်တော်စုညီနောင်သားချင်းတို့အားလုံးယုံကြည်ထိုက်သောအရာစုတစ်ခုကိုတည်ဆောက်ရန်ပဲဖြစ်ပါတယ်။ကငယ်ပြည်သူတရက်လုံးတို့နဲ့အသက်အိုးအိမ်စီးစိမ်တွေကိုအတက်ပေးကကာကွယ်စောင့်ရှောက်သွားဖို့ပဲဖြစ်ပါတယ်။ကကြီးတော်လှန်ရေးကာလအတွင်းနဲ့တော်လှန်ရေးပြီးဆုံးတဲ့ကာလများမှာမြို့ပြလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးများကိုဦးစားပေးကြိုးပမ်းဆောင်ရွက်သွားဖို့ပဲဖြစ်ပါတယ်။ငါအမိနိုင်ငံတော်ပြန်လည်ထူထောင်ရေးလုပ်ငန်းများဆောင်ရွက်ကြရမှာပြည်သူတရက်လုံးနဲ့လက်တွဲကနိုင်ငံတော်ဖြစ်မျိုးတိုးတက်ရေးကဏ္ဍများကိုပါဝင်သွားရန်ပဲဖြစ်ပါတယ်။ကျွန်တော်တင်ပြခဲ့တာကတော့ကျွန်တော်တို့ရဲ့ NSA လို့ခေါ်တဲ့မြန်မာ့နိုင်ငံတော်လှန်ရေးတပ်မတော်ရဲ့ရှမှတ်ထားတဲ့မူဝါဒလမ်းစဉ်9ရပ်ပဲဖြစ်ပါတယ်။ဆက်လက်ပြီးတော့မှမြန်မာနိုင်ငံလုံးဆိုင်ရာမြန်မာ့နိုင်ငံတော်လှန်ရေးတပ်မတော်မြန်မာ Supreme Revolution Army NSA ရဲ့မြန်မာချက်များနဲ့
လုပ်ငန်းစဉ်များအကြောင်းကိုဆက်လက်တင်ပြဆွေးနွေးသွားမှာပဲဖြစ်ပါတယ်။ NSIA ရဲ့မျှော်မှန်းချက်များကတော့မြန်မာနိုင်ငံလုံးဆိုင်ရာမြန်မာ့မျိုးတော်လိုင်းအင်အားစုအဖွဲ့တပ်မတော် NSIA ကိုဗမာတိုင်းရင်းသားအားလုံးရဲ့ကိုစားပြုဖွဲ့စည်းတစ်ခုဖြစ်ထူထောင်ခဲ့ခြင်းပဲဖြစ်ပါတယ်။မြန်မာနိုင်ငံရဲ့တရားဝင်အစိုးရဖွဲ့ဝင်များတိုင်းရင်းသားတော်လိုင်းအင်အားစုများပြည်တွင်းပြည်ပမှထောက်ခံပူးပေါင်းပါဝင်ကြသောအင်အားစုများအဖွဲ့အစည်းများအားလုံးနဲ့အတူတကွမဟာမိတ်ပြုပြီးမြန်မာနိုင်ငံရဲ့အေးချမ်းတည်ငြိမ်မှုကိုဖျက်လို့ဖျက်ဆီးပြုလုပ်သောအကြမ်းဖက်ဘုံရန်သူမှန်များကိုတိုက်ထုတ်ရှင်းမုံပြီးမြန်မာပြည်သူပြည်သားများရဲ့အသက်အိုးအိမ်စီးစိမ်များကိုအစဉ်သာဝရကာဝယ်စောင့်ရှောက်လုံခြုံမှုပေးသွားမှာပဲဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ရဲ့မျှော်မှန်းချက်ပဲဖြစ်ပါတယ်။နောက်တစ်ခုကျွန်တော်တို့လုပ်ငန်းစဉ်များအကြောင်းကိုမြန်မာပြည်သူများကိုဆက်လက်တင်ပြဆွေးနွေးသွားမှာဖြစ်ပါတယ်။မြန်မာလူတော်လိုင်းရေးတပ်မတော် NSIA ရဲ့မျှော်မှန်းချက်များကတော့နံပါတ်1အကြမ်းဖက်စစ်တပ်အုပ်စုကိုမြန်မာမြေပေါ်မှာအပြည့်တိုင်တိုက်ထုတ်ရှေ့မုံသွားရန်ဖြစ်ပါတယ်။နံပါတ်2တော်လိုင်းပြီးဆုံးပြီးနောက်ဒီမိုကရေစီကိုအခြေခံတဲ့ဖေဒရယ်ပြည်ထောင်စုတပ်မတော်တည်ထောင်တဲ့အချိန်အခြေခံဥပဒေကိုရေးဆွဲကြတဲ့အခါမှာမြန်မာနိုင်ငံတောင်ပေါ်မြေပြန့်ညီနောင်သားချင်းတို့အားလုံးပါတဲ့အတူ NRF NSIA အင်အားစုဖွဲ့ဟာဗမာတိုင်းရင်းသားကိုစားပြုအနေဖြင့်ပါဝင်ဆွေးနွေးအကြံပြုသွားမှာပဲဖြစ်ပါတယ်။နံပါတ်3ဖေဒရယ်ပြည်ထောင်စုတပ်မတော်ကိုတည်ထောင်ဖွဲ့စည်းတဲ့အချိန်မှာမြန်မာလူတော်လှန်ရေးတပ်မတော် NSIA အနေဖြင့်ဗမာတိုင်းရင်းသားအားလုံးအတွက်ကိုစားပြုအဖွဲ့အစည်းတစ်ခုတရက်အနေဖြင့်ပူးပေါင်းပါဝင်ဆောင်ရွက်သွားမှာပဲဖြစ်ပါတယ်။နံပါတ်4တောင်ပေါ်မြေပြန့်တိုင်းရင်းသားအားလုံးပြည်မကြီးနဲ့အတူတက်ဆိုင်ရာအခမ်းကဏ္ဍများအလိုက်ဓာတ်လူညီများမှုလူခွင့်ရေးများများသောစွာရရှိရေးအတွက်တက်ဆိုင်ရာအခမ်းကဏ္ဍများအလိုက်လုပ်ငန်းစဉ်များအားလုံးတို့တွင်ပူးပေါင်းပါဝင်ကူညီဆောင်ရွက်သွားမှာပဲဖြစ်ပါတယ်။နံပါတ်5ညီနောင်တိုင်းရင်းသားတော်လိုင်းအင်အားစုများအတွက်ဤပညာစေဝါနဲ့ကျန်းမာရေးအထောက်ပံ့အသိပညာအသက်ပညာပတ်မိုးမှုများကိုဦးစားပေးကူညီဆောင်ရွက်သွားမှာပဲဖြစ်ပါတယ်။နံပါတ်6တော်လိုင်းကာလအတွင်းဖြစ်ပေါ်ပြောင်းလဲလာနိုင်တဲ့မြေပြင်အခြေအနေများပေါ်မူတည်ပြီးမြန်မာလူတော်လိုင်းရေးတပ်မတော် NSIA အနေဖြင့်ဒေသအသီးသီးရှိတိုင်းရင်းသားညီနောင်များတို့၏အင်အားစုနယ်မြေများတွင်ဝင်ရောက်ခိုလုံ၍ကျွန်တော်တို့၏တော်လိုင်းရေးလုပ်ငန်းစဉ်များကိုစဉ်ဆက်မပြတ်ဆောင်ရွက်သွားမှာပဲဖြစ်ပါတယ်။နံပါတ်9ပြည်တွင်းပြည်ပမှ NGO အဖွဲ့အစည်းများ NGO အဖွဲ့အစည်းများတတိယနိုင်ငံအစိုးရအဖွဲ့အစည်းများတပ်ပါတီအဖွဲ့အစည်းများကုလသမဂ္ဂဆိုင်ရာအဖွဲ့အစည်းများနှင့်အတူ NSIA အင်အားစုအဖွဲ့ကိုဝိုင်းရန်ကူညီရပ်တည်ကြသောအဖွဲ့အစည်းများအားလုံးအတွက်ကိုစားပြုပြောရေးဆိုခွင့်ရှိသောဦးဆောင်အဖွဲ့အစည်းကြီးဖြင့်ရပ်တည်သွားမှာပဲဖြစ်ပါတယ်။ချစ်ခင်လေးစားပါတော့မိဘပြည်သူများခင်ဗျာကျွန်တော်တို့မြန်မာနွေဦးတော်လှန်ရေးအင်အားစုအဖွဲ့မြန်မာ Suffering Revolution for NSIS နဲ့မြန်မာနွေဦးတော်လှန်ရေးတပ်မတော်မြန်မာ Suffering Revolution Army NSIA ရဲ့83နှစ်မူဝါဒများနဲ့ပတ်သက်ပြီးတော့မှကျွန်တော်အနေဖြင့်ရှင်းလင်းတင်ပြခဲ့တာဖြစ်ပါတယ်။ချစ်ဆက်ပြီးတော့လည်းပဲကျွန်တော်တို့ရဲ့မြန်မာနွေဦးတော်လှန်ရေးတပ်မတော်၏လုပ်ငန်းစဉ်များအကြောင်းကိုအသေးစိတ်အဖြစ်ကျွန်တော်အနေနဲ့နောက်ဗီဒီယိုဖိုင်မှာဆက်လက်ပြီးတော့မှတင်ပြဆွေးနွေးမှာဖြစ်ပါတယ်။နောက်ထပ်ပြီးတော့မှကျွန်တော်တင်ပြဆွေးနွေးမဲ့ဗီဒီယိုဖိုင်တွေကတော့ကျွန်တော်တို့ရဲ့လုပ်ငန်းစဉ်များနဲ့ပတ်သက်ပြီးတော့မှမိဘပြည်သူများရဲ့အခမ်းကဏ္ဍများအလိုက်မိဘပြည်သူများနေဖြစ် NSIS လို့ NSIA အခမ်းကဏ္ဍများတွေမိမိတို့ပါဝင်ဆောင်ရွက်နိုင်ပြီကိစ္စရပ်များကိုနောက်ဗီဒီယိုဖိုင်များမှာဆက်လက်ပြီးတော့မှကျွန်တော်အနေနဲ့တင်ပြဆွေးနွေးသွားမှာဖြစ်ပါတယ်။ပြည်သူအားဟာပြည်သူတို့ပြည်တွင်းမှာရှိတဲ့အတွက်ကြောင့်မို့မြန်မာနိုင်ငံတော်အတွင်းမှာလက်တဆုပ်စာအာဏာယူစစ်တပ်အုပ်စုကိုတော်လှန်တိုက်ခိုက်တွန်းလှန်ကြတဲ့နေရာမှာပြည်တွင်းမှာရှိတဲ့မျိုးဆက်တဲ့လူငယ်များရဲ့အားအယူပြီးတော့မှပြည်တွင်းရဲ့အထောက်ပံ့ပြည်တွင်းရဲ့အကူအညီပြည်တွင်းရဲ့ပံ့ပိုးမှုများကိုယူပြီးတော့မှလက်တဆုပ်စာအာဏာယူစစ်တပ်အုပ်စုကိုကျွန်တော်တို့အနေဖြင့်တိုက်ထုတ်တွန်းလှန်တဲ့နေရာမှာဘယ်လိုပုံစံနဲ့တိုက်ထုတ်တွန်းလှန်ကြမယ်ဘယ်လိုမျိုးတွေစုဖွဲ့ကြမယ်ဘယ်လိုမျိုးတွေကျွန်တော်တို့လုပ်ကန်ဆောင်ရွက်ထားတဲ့ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှနောင်လာမယ့်ဗီဒီယိုဖိုင်များမှာမိဘပြည်သူများနေဖြင့်ဆက်လက်ပြီးတော့မှစောင့်မျှော်ရှုစားကြပါရန်ဒီနေရာနေကျွန်တော်နေဖြင့်အလေးနဲ့မေတ္တာရပ်ခံတောင်းပန်အပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်